bien. Voilà, c'est bien. ครับโอเคครับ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 คร
ချက်တယ်ပြီးတော့ကြတော့ဒီရသားလေးကိုလည်းထိန်းထားတော့ကြတော့လေအဲတော်တော်များများထမင်းမောက်မကြိုက်ပါလေဟုတ်ကဲ့ဆိုင်လည်းကုံလည်းထမင်းမောက်အရင်ပုံသွားတယ်နောက်ကြရင်ထမင်းမောက်မရတာတွေပါဖြစ်တယ်တော့ညီမလေးစေတနာပေါ့နော်အခုစေတနာတူးမြစ်တာပေါ့အမစေတနာထားလို့အမဖောက်တယ်တွေကလည်းအမပုံမှာမြစ်တာပြန်ထားပြန်ပြီးတော့အပေးချတာပေါ့နော်ကြံခဲ့ပြီလေအမဒီဆိုင်သက်တန်းက15နှစ်ရှိသားရဲ့ကုစား15နှစ်တောင်ကြော်ခဲ့ပြီပေါ့ညီမလေးဒီ15နှစ်ကာလပတ်လုံးဖောက်စပထမကလေးအပေးခဲ့တဲ့ဖောက်တယ်ကစမအများကြီးပဲအခုချိန်ဒီမှဆိုင်မှာအမစားဆိုပြီးတော့လာတဲ့သူတွေလည်းအများကြီးပဲပေါ့နော်ရနီးရဝေးပေါ့နော်ဟိုဒါကိုကစတမိုင်းအားလုံးနားလေတယ်ညီမလေးအားလုံးတည်တယ်လာတဲ့စားတဲ့သူတိုင်းပြောတယ်ပေါ့နော်ညီမလေးစေတနာပါပါနဲ့အဲ့လိုရောင်းပေးလို့အမတို့လည်းဒီလိုမျိုးဒီထီအောင်လာအပေးတာပေါ့အဲ့လိုမျိုးအဝေးကြီးကနေအများကြီးရှိတယ်ဟိုစားတာတန်တယ်တချို့ကြတော့လည်းအရသာကောင်းလို့ဒီဘက်ဆိုင်နေစားတဲ့အရသာနဲ့မတူလို့အဲ့လိုမျိုးတွေတော့အမျိုးမျိုးတော့ရှိတာပေါ့ညီမလေးရနော်အဲ့လိုမျိုးလေးတွေတော့ရှိပါတယ်ဟုတ်ကဲ့ဖွင့်ချိန်ပိတ်ချိန်ရတော့ဖွင့်နာတော့မှညီမဟိုဗာလေကိုခွဲလောက်ရတယ်ဆရပြီပေါ့ကိုခွဲလောက်ဆရပြီပေါ့စိတ်နိုင်ဆိုအဆုံရတယ်ပေါ့နော်ဟိုပိတ်ချိန်ရတော့ညီမလေးကုံနာနဲ့တိမ့်တာဆိုတော့ပိတ်ချိန်ကတော့တိကျပြောလို့မရဘူးညီမလေးနော်ဟို၃နာရီလောက်ထိလက်တခါတည်းရှိတာပေါ့နော်ဒါပေမဲ့စောကုံနေနေကြရင်တော့စောသိမ့်သွားတာမျိုးတွေရှိတာပေါ့နော်ပြီးတော့ရန်ကင်းထဲမှာဆိုလို့ရှိရင်တော့ဆိုင်ရတလူပို့ပြီးတယ်ဒီရန်ကင်းထဲမှာပို့တာကြတော့ဘယ်နှပွဲဝဲမှာဘယ်လောက်ပဲမှာမှာတတိကတထောင်ယူတယ်ပေါ့နော်ကလေးကတထောင်ပဲယူတယ်ရန်ငင်းနေဆက်တွေတဝိုက်ရန်ငင်းမျိုးနဲ့အားလုံးဖိတ်ခေါ်ကြပါတယ်လို့အမားတို့ဆိုင်ကိုပေါ့နော်မိဟောင်းမိသစ်ပေါ့နော်ခုမိဟောင်းတွေကတော့တီးပြီးသားဖြစ်ပါလိမ့်မယ်ပေါ့နော်မိသစ်တွေအတွက်ပေါ့အားလုံးပေါ့နော်ဟိုအားလာအပိကြပါလို့ကြိုဆိုပါတယ်ပေါ့နော်မိဟောင်းမိသစ်တွေကိုလည်းအကုန်လုံးကိုကျေးဇူးတင်ပါတယ်လို့အမားတို့ဆိုင်ကိုပေါ့နော်အားပေးလာတဲ့တက်တန်းတစ်လျှောက်ရောနောက်နောက်အတွက်ဒီရောပေါ့နော်အမားတို့ကတကယ်စေတနာထားထားပါတယ်လို့ကျေးဇူးတွေလည်းတင်ပါတယ်လို့ဆိုင်လန်းညွန်ကတော့အမားတို့ကရန်ရှင်းလမ်းမှာရန်ရှင်းလမ်းမှာပေါ့နော်ရန်ကင်းမြို့နယ်ရန်အောင်လမ်းထိပ်လေးမှာပါနော်ဖုန်းနံပါတ်ကတော့4295 19ဆက်သွယ်ပြီးတော့လဲမှာယူနိုင်တယ်လိပ်စာလေးလဲမေးမြန်းလို့ရပါတယ်ဆိုင်ကတော့မြမပလာဇာရှိရန်ရှင်းလမ်းမှာနေဝင်လာလိုက်မယ်ဆိုလို့ရှိရင်ရန်အောင်လမ်းထိပ်လေးတဲပါရှင်ထိပ်လေးမှာပါပဲရှင်ဟုတ်